ကျွန်တော်တို့မီတင်းနေထိုင်နေတဲ့ဒီကဘာကြီးဟာလှပတဲ့လောက်တစ်ဖက်မှာလဲကြောက်စရာကောင်းလို့နဲ့လှုပ်ဝက်ချက်တွေရှိနေပါတယ်လူတစ်ယောက်ဟာအကာအကွယ်မပါဘဲစက္ကန့်ပိုင်းအတွင်းအေးခဲသွားနိုင်တဲ့နေရာမျိုးတနက်ကင်ထားတဲ့စစ်တပ်ထက်ပိုကြောက်စရာကောင်းတဲ့များကင်ထားတဲ့မျိုးနွယ်စုတွေရှိတဲ့ကျွန်းမျိုးပြီးတော့အသက်ရှူလိုက်တဲ့လေထဲမှာတော့အက်ဆစ်တွေပါနေတဲ့ငရဲခမ်းနဲ့တူးတဲ့နေရာမျိုးတွေကိုတင်မြင်ဘူးပါသလားဒီနေ့နော်လေးဟက်ကနေတာမန်လူသားတယောက်ခြေမချဝန်းတဲ့တဘာဝတရားကတည်တံပေးထားတဲ့ကမ္ဘာအနည်းရှိဆုံးနေရာ၃ခုအကြောင်းကိုတင်ဆက်ပေးသွားမှာပါပထမဆုံးနေရာကတော့ရုရှားနိုင်ငံကကွိုင်းများကွန်ရွာလေးပါဒီနေရာဟာကမ္ဘာအေးဆုံးလူနေထိုင်ရာအရက်ဖြစ်စံချိန်တင်ထားပါတယ်ဒီမှာအပူချိန်ဟာအနုတ်81ဒီဂရီစင်တီဂရိတ်ထိကျဆင်းတတ်ပါတယ်ဒါဟာတင့်ရေခဲတစ်တာတွေကအေးထက်3ဆလောက်ပိုအေးတာပါဒီရွာမှာကားတစ်စီးကိုဆက်တက်လိုက်ရင်ပြန်လို့မဖြစ်နိုင်တော့လို့24နာရီလုံးဆက်နိုးထားရတယ်လို့ကလေးတွေဟာအနုတ်90ဒီဂရီမှာတောင်ကြောင်းတက်နေကြရတာပါဒီနေရာမှာအန္တရာယ်ရှိဆုံးကတော့အပြင်ကိုအကာအကွယ်မပါဘဲထွက်လိုက်တာနဲ့စက္ကန့်ပိုင်းအတွင်းတင့်အရေပြားတွေဟာအေးခဲပြီးပျက်စီးသွားနိုင်တာပါပဲဒုတိယနေရာကတော့အိန္ဒိယသမုဒ္ဒရာထဲမှာရှိတဲ့မြောက်စင်တီနယ်ကျွန်းပါဒီကျွန်းဟာကမ္ဘာပေါ်မှာအပြင်လောကနဲ့လုံးဝအဆက်အသွယ်မရှိဘဲကြောက်ခေတ်တိုင်းနေထိုင်နေတဲ့ Sentinelese မျိုးနွယ်စုတွေရဲ့အိမ်ဖြစ်ပါတယ်။ဒီကျွန်းကဘာလို့အန္တရာယ်ရှိတာလဲ။အကြောင်းပြချက်ကရိုးရှင်းပါတယ်။ဒီမျိုးနွယ်စုတွေဟာသူတို့ကျွန်းသားကိုကတ်လာတဲ့ဘဲပြင်းလူကိုမဆိုရန်သူလို့သတ်မှတ်ပြီးလေးမြတွေတန်တွေနဲ့ပြစ်တက်ပစ်လို့ပါပဲ။2018ခုနှစ်မှာအမေရိကန်သာသနာပြုတဦးဖြစ်တဲ့ဂျွန်အဲလန်ချောင်းဟာဒီကျွန်းပေါ်ကိုတရားမဝင်တက်ရောက်ဖို့စူးစမ်းခဲ့ရင်းနဲ့ပဲမျိုးနွယ်စုတွေရဲ့များတန်ချက်ကြောင့်အသက်ဆုံးရှုံးခဲ့ရပါတယ်။အိန္ဒိယအစိုးရကလည်းဒီကျွန်းသားကို9မိုင်အတွင်းကတ်ခွင့်ပိတ်ပင်ထားပါတယ်။ဒါဟာသူတို့ကိုကာကွယ်ပေးတာထက်တဲ့အသက်ကိုကာကွယ်ပေးနေတာပုံမှန်ပါလိမ့်မယ်။နောက်ဆုံးနဲ့အဆိုးဆုံးနေရာကတော့အီသီယိုးပီးယားကဒါနာကေးပါဒီနေရာကိုသိပ္ပံပညာရှင်တွေကကမ္ဘာပေါ်ကငရဲခမ်းလို့ခေါ်ကြပါတယ်။ဘာလို့လဲဆိုတော့ဒီမှာအစိမ့်ငွေတွေထွက်နေတဲ့ရောင်စုံကန်တွေပောက်ကွဲလူနီးပါးမိတောင်တွေနဲ့အမြဲတမ်း90ဒီဂရီကျော်နေတဲ့အပူရှိန်တွေရှိနေလို့ပါ။ဒီနေရာမှာအသက်ရှူလိုက်တဲ့လေထဲမှာတောင်ဆာလဖာအက်ဆစ်တွေပါဝင်နေတာမို့လို့အကာအကွယ်မပါဘဲကြာနေရင်တဲ့အဆုပ်တွေပျက်စီးသွားမှာပါ။ဒါပေမဲ့မယုံနိုင်စရာကောင်းတာကဒီလိုငရဲခမ်းထဲမှာတောင်အာဖာလို့ခေါ်တဲ့လူမျိုးစုတွေဟာစားတူးဖော်ရင်နှစ်ပေါင်းထောင်ချီရှင်သန်နေထိုင်နေကြတာပါပဲအခုပြခဲ့တဲ့နေရာ၃ခုထဲမှာပရိသတ်ကြီးတို့ရောဘယ်နေရာမှာအကြဆုံးနေနိုင်မယ်ထင်ပါသလဲဒါမှမဟုတ်ဒီထက်ပိုပြီးကြောက်စရာကောင်းတဲ့နေရာတွေကိုတည်ထားသေးရင်ကိုမှတ်မှာရေးပေးခဲ့ပါဦးဘဟုတုတအသစ်တွေကိုအခုလို documentary ပုံစံမျိုးနဲ့အမြဲကြည့်ချင်ရင်တော့ Nolly Hack ကို subscribe လုပ်ထားဖို့မမေ့နဲ့အောင်နော်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်ပရိသတ်ကြီးတို့